အားလုံးမင်္ဂလာပါဒီနေ့ပြပြမယ့်အကြောင်းများတော့ networking device တွေနော်သူသဖြင့် Cisco networking device တွေ router တွေ switch တွေ firewall တွေကိုကျွန်တော် management လုပ်တဲ့အကြောင်းပြပြသွားမှာဖြစ်တယ်။အဲ့တော့ကျွန်တော် network တွေမှာပြင်နော် switch တွေ router တွေ firewall တွေအများကြီးရှိတယ်။အဲ့တော့ကျွန်တော်အဲ့ device တွေကို management လုပ်ဖို့ဆိုရင်ပုံစံ၃မျိုးနဲ့ရေခွာပြင်လုပ်ပြုလုပ်နိုင်မှာဖြစ်ပါတယ်နော်။ကျွန်တော်က device တွေ management လုပ်မယ်ဆိုရင် switch ပဲဖြစ်ဖြစ် router ပဲဖြစ်ဖြစ်ဖိုင်ဟောရေးစားတယ် management လောက်ရမယ်ဒီ networking device ကိုကျွန်တော်က management လောက်ကိုဆိုရှင်ကျွန်တော် console gateway နဲ့ဆက်စားနေမှာပေါ့နော်ဥပမာဆိုတော့ device အစ်တစ်ခုဝင်လာတော့အဲ device ကို management လောက်ဆိုရင်ကျွန်တော်က console gateway နဲ့ management ဝင်လာတယ်ဟိုတဲ့ setting နဲ့ configuration နော်နောက်ဘယ်လိုလုပ်လို့ဆိုရင်ကျွန်တော်ကဒီ client pc downloading နဲ့ဒီ laptop နဲ့ချိတ်ဆက်ပြီးတော့ console gateway နဲ့ဒီကို management လောက်နဲ့ device ကိုချိတ်ဆက်ပြီးတော့ကျွန်တော်က login ဝင်ပြီးတော့ကိုလုတ်ချင်တဲ့ setting ကို configuration ကိုလုပ်ရမှာပါနော်အဲ့ဒီနောက်ပိုင်းကျွန်တော်ပထမချိန် console နဲ့လုပ်ပြီးဆိုရင်နောက်ပိုင်းဆိုရင် console နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်ရှင်ကျွန်တော် network ကနေပြီးစင် internet access ကို protocol တွေ run လုပ်ပြီးကျွန်တော် login ဝင်လို့ manager လုပ်နိုင်မှာဖြစ်ပါနော်ဒီ lab မှာတော့ကျွန်တော် device တွေကိုဒီ console gateway နဲ့ချိတ်ဆက်ပြီးတော့ဒီလိုဟို router တွေ switch တွေ firewall တွေဝင်ပြီးတော့ manager လုပ်ရတယ်ဆိုတော့ပြပြသားမှာဖြစ်ပါတယ်ဟောကျွန်တော်ကဒီ console port တွေကတော့ကျွန်တော် mini usb port လည်းဖြစ်နိုင်လို့ဒီ network console port လေးဖြစ်နေတယ်။ RJ45 ကောင်းနေဒီကျွန်တော်က communication လုပ်ပြီးတော့ဆက်သွယ်ရမှာဖြစ်ပါတယ်နော်။အဲ့တော့ console gateway နဲ့ချိတ်ပြီးတော့ကျွန်တော်ဒီ lambda မှာတော့ CV console port network RJ45 ကောင်းနေကျွန်တော် console port အသုံးပြုပြီးတော့ဒီ PC laptop တွေအနေနဲ့ကျွန်တော် device တွေ manager အသုံးပြုပုံကိုနေလာသွားမှာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်စာမယ်နော်။ကျွန်တော် manager လုပ်ဖို့ဆိုလို့ရှိရင်ဘာလုပ်မလဲဆိုတော့ manager လုပ်မယ် PC တစ်ခုလုပ်နော် desktop ပဲဖြစ်ဖြစ် laptop ပဲဖြစ်ဖြစ်ပြီး console gateway လုပ်ကိုယ်ဆိုကိပဲ CV to USB နဲ့ CV to RJ sorry ဒီ RJ 45 ကောင်းနေ network connector နဲ့ convert လုပ်ပြီးမြင်တူတူတူเนาะအဲ့တော့ USB ကိုကျွန်တော်ကဒီပုံမှန်ပြရတယ်เนาะအောက်ကပုံမှန်ပြရတယ်ဒီ network မှာချိန်လိုက်မြင် RJ 45ကောင်းနေ console port တွေကိုကျွန်တော်ကဆက်ချိန်လိုက်ပြီးတော့ကျွန်တော်က console software တခုမျိုး console software အများကြီးကို port ရှိတယ် CV ရရှိတယ် HDMI ရှိတယ်စသဖြင့်ပေါ့เนาะဟောကိုချိန်တက်ရအောင်ကျွန်တော်အသုံးပြုနေမှာဒီတက်မှာကျွန်တော် port ကိုအသုံးပြုပါမယ်ဖြစ်ပါတယ်เนาะအော်ရင်းဆုံးကြောင်းကကို management လုပ်မယ် device နဲ့ကျိုးနဲ့cable နဲ့ကျွန်တော်ကတက်ဆောင်နော် laptop ပဲဖြစ်ဖြစ် desktop ပဲဖြစ်ချိတ်ဆက်ပြီးသွားလို့ရှိရင်ကျွန်တော် console software နဲ့ချိတ်ပြီးတော့အသုံးပြုမှာပါ။အခြေခံကကျွန်တော်က serial communication port ကကိုယ့်ရဲ့လက်ရှိဒီ device နဲ့ချိတ်ထားတဲ့ကိုယ့်ရဲ့ OS မှာ serial port နံပါတ်ဘယ်လောက်နဲ့လောက်လောက်နေလို့ကျွန်တော်စစ်ဆေးလို့ပါနော်။အဲ့တော့စစ်ဆေးမယ်ဆိုတော့ device manager ကိုဝင်လာမယ်။ဒါဆိုရင်ကျွန်တော် device manager ကိုကြောက်ပြီးဒါဆိုရင်မှာcommunication port เนาะ CV port มาปอนี่เราจะละมาเนาะ config ဆိုရပေါ့နော်အဲ့တော့ကျွန်တော်ဒီ config ဆိုရဒီ number line เนี่ยကျွန်တော် CV communication เนาะ console တွေကို router တွေ switch တွေ firewall တွေရောက်လာမှာဖြစ်ပါเนาะချိတ်ဆက်ပြီးတော့ချိတ်ဆက်မယ်ဆိုတော့ကျွန်တော် console software ခုပန်းလိုက်เนาะ port တွေတွေ CV ရ CR တွေတွေအာ HDMI ဖြစ်ပြီးတော့ကျွန်တော်ဒီ lambda port တွေတော့ဝင်မှာ port တွေကျွန်တော်ပန်းလိုက်ပါမယ်ဒါပြင်ကျွန်တော်ချိတ်ဆက်မှာ CV ဆိုတော့ကျွန်တော်ဒီမှာ CV ဆိုတာလေးတွေ့တယ်မြင်ပြီး communication port ကတော့ကျွန်တော်ကconfig เนาะคุณเอา setting มาជីได้ครับဒီမှာကျွန်တော်ဒီ setting มาပြန်ជីလို့ရအောင် communication port serial port config ဆိုလောက်ပါနဲ့ချိတ်ဆက်မိနေအဲ့တော့ဒီမှာကိုယ့်ရဲ့ဒီချိတ်ဆက်မိနေ port number ကိုရိုက်ထည့်ရအောင်เนาะထည့်ပြီးပါရင်ကျွန်တော်ဒီမှာ speed ပါရတော့ကျွန်တော်ပြင်ရအောင်လို့ပေါ့เนาะအဲ့ဒါကိုကျွန်တော် open နဲ့ဟောင်းလိုက်ပါမယ်အဲ့ဒါခဏကြာမှာကျွန်တော်ကဒီ device ကိုရောက်အောင်ခုလက်ရှိကျွန်တော် login ဝင်ပြနေရတော့ Cisco player 2 switch လုံးဝဖြစ်ပါနော်ဒါဆိုရင်ကျွန်တော် switch ကိုရောက်ရှိပါပါနော်ဒီမှာကျွန်တော် switch ကိုရောက်ပါနော်အဲ့တော့ကျွန်တော်က device ကိုဆက်စပ်နေ communication လုပ်မယ်ဆိုရင် console gateway နဲ့ console port ကိုအသုံးပြုပြီးတော့ဒီ client desktop laptop တွေနဲ့ချိတ်ဆက်ပြီးတော့ console software တခုအသုံးပြုပြီးတော့ကျွန်တော်ကဒီ switch တွေ router တွေ firewall တွေ login ဝင်ပြီးတော့ communication နဲ့ installation လုပ်ရတာဖြစ်ပါနော်အားလုံးကျေးဇူးတင်ပါတယ်